so forgive. ညီမနာမည်ကဝိုင်းနေပါအသက်က23ကြီးမြင့်နိုင်ရပါအကောက်ပဲချမ်းသာပြီးစားကပ်ဖြစ်ခဲ့အသက်ဆက်နှစ်နှစ်ပေါ့အဲ့တော့ Champion of Dad ပေါ့နော် Champion of Dad ညီမတို့ចောင်းသူပေါ့ညီမចောင်းသူအရွယ်တွေကအမှပြိုင်ပွဲတွေလုပ်တော့အဲចောင်းကဟိုအခုလည်းနမည်ကြီးငယ်တငယ်ချင်းတွေလည်းရှိရယ်ပေါ့နော်အခုတခြား line ចောင်းကတငယ်ချင်းတွေလည်းရှိရယ်အဲ့လိုစုစည်းပြီးလုပ်ခဲ့တာပေါ့အခုလက်ရှိမှာလည်းညီမက dancerပေါ့နော် professional dancer ရယ်ဆိုမ instructor ရယ် choreographer ရယ်ဒီအကားနဲ့ပတ်သက်တာပဲညီမလက်ရှိလုပ်နေသေးပါ Welcome to Dance of the Year. You got one chance, one moment. Show your passion, energy, power and belief. Good luck.ညီမလေးနာမည်ဘယ်လိုခေါ်လဲ။ဝိုင်းနေပါ။ဝိုင်းနေ။ရန်ကုန်ကပဲ။ရန်ကုန်ကပဲ။အကောက်အဖွဲ့ပိုင်းရှိရလား။ freelance ပဲက။ freelance ပဲက။အဖွဲ့ရောမရှိ။ကာဘယ်လောက်ကြာပြီတော့။ဆယ်နှစ်နဲ့တမီးလေးရဆိုတော့ကြာပြီ။ဟုတ်ကြာပြီ။ဘယ်တွေ့ကြုံလဲရှိရဟုတ်။ဟုတ်။ခေါင်းကောင်းရှိတာပေါ့။နောက်ဆိုတော့နောက်တစ်ဆင့်ရောက်သွားပြီဆိုတော့အခုလို့ဆက်သွားလို့ရှိရင်ကလေးအဒီကကလေးကိုတွဲခေါ်ပေးပါ။ဟုတ်ကျေးဇူးတင်ပါတယ်။ဒီချက်အများကြီးပို့လို့ရမှာပေါ့နော်။ဟုတ်တယ်။ဒီကကိုက experience ရှိပြီးသားလူဖြစ်တဲ့အတွက်ကို group ထဲမှာရောက်လာမဲ့လူတွေကိုကို experience ကိုလည်း sharing လုပ်ပေးရမှာပေါ့နော်။ဟုတ်ကဲ့ဟုတ်။ပြီးတော့သူတို့နဲ့အတူပူပေါင်းပြီးတော့တေချာလေးစူးစမ်းပေးပါ။ဟုတ်ကဲ့ပါဟုတ်။ကျေးဇူးတင်ပါတယ်။ Thank you ပါ။ဟုတ်ကဲ့ပါ။ Sorry မယူတော့။မယူတော့။ကျေးဇူးတင်ပါတယ်။Hey! Hey! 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 Hey!